တော့ကျွန်တော်တို့ကအခုဒီနေ့လေးဆက်ပြီးတော့သူကလည်းကြာသေးတဲ့ကာလမှာနမဲလေးကျင်းအောင်တော့ဘုရားကပုံတော်ပြန်လို့ကျင်းအောင်တော့အိတ်ကြတဲ့ကာလမှာပြောရမှာပါ။မတက်တော့